Hello, Myanmar. Now, the net. Microsoft. I'm trying to say, Nibido. Voucher load a new, the Dama. In zone, page layer of page layer. Size A4 side, A4 side in Ivan. A4 side you want orientation ma landscape or you want margin custom margin on custom margin ma. You can let them 0.5 ဆိုပြီးတော့ရေးထည့်ရမှာဖြစ်ပါတယ်ဒီကောင်လေးတော့ 0.5 ဒီကောင်လေးကိုလည်း 0.5 ဒီဘက် left ကိုလည်း 0.5 ထားပါမယ် right ကိုလည်း 0.5 ထားပါမယ်ပြီးတော့ဒီနေရာမှာတော့ landscape ပေါ့နော်ရပါပြီဒါဆိုရင် okay နေလိုက်ပါနော်ဒါဆိုရင်စာရွက်တွေရတော့ဖြစ်ပါတယ် column ကိုတော့ပါမယ် column နေရာမှာ2ကိုရွေးပါမယ်နော် column နေရာမှာ2ကိုရွေးပါမယ်ဒါဆိုရင်အခု column နှစ်ခုနဲ့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့အရင်ဆုံးဒီ home ကိုတော့ပြီးတော့စာရိုက်ထည့်ရမှာဖြစ်ပါတယ်စာရိုက်ထည့်ရမှာလားဥပမာ voucher လုံးမှာဆိုတော့ကျွန်တော်ကကိုယ်ဆိုင်နာမည်နဲ့ပဲ voucher လုပ်ပေးမှာဖြစ်ပါတယ် ဒီကောင်လေးတွေတော့ကျွန်တော်စင်တာကိုပေးလိုက်မှာဖြစ်ပါတယ်ပြီးရင်အောက် enter တစ်ချက်ခေါက်လိုက်ပါမယ် enter တစ်ချက်ခေါက်ပြီးတော့လိပ်စာရေးပါမယ်လေရွာလေရွာLantaya Leya Lantaya Info Phone Code Code don't conto ရပါပြီဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုဒါလေးနှစ်ခုကိုကျွန်တော်တို့ကစာတန်းတစ်တန်းနဲ့တစ်တန်းဟာတော်တော်လေးဟိုဟာဝေးကွာနေပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီ home ကောင်းတဲ့ရဲ့အောက်မှာ paragraph ကိုတော့ပါမယ် paragraph ကနေပြီးတော့don't add space between paragraph of the same style ဆိုပြီးတော့နှိပ်လိုက်ပါပြီးတော့ပြင်နေလိုက်ဒါဆိုရင်တစ်ခုနဲ့တစ်ခုကဟိုအနေတော်လေးဖြစ်သွားတာပေါ့နော်ပြီးရင် enter ထပ်ခေါက်ပါပြီးတော့နောက်ထပ်တစ်ချက်ထပ်ခေါက်ပါဒီနေရာမှာရောက်လို့ရှိရင်ကျွန်တော်တို့ကဇီယာခွဲကိုဆွဲမှာဖြစ်ပါတယ်ဇီယာခွဲကဆွဲတဲ့အခါမှာ insert ကိုတော့ပါမယ် insert ကနေပြီးတော့ table ကနေပြီးတော့ draw table နဲ့ဆွဲပါမယ် draw table ပြီးရင်ဒီနေရာလေးမှာကိုအဆင်ပြေတဲ့အနေထားအထိကိုဆွဲပေးရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ဇီယာခွဲလေးတစ်ခုရတော့ပြီပေါ့နော်ပြီးမှပဲကျွန်တော်တို့ကဒီနေရာမှာ number ရေးထည့်မယ်နောက်ဒီနေရာလေးမှာအပေါ်တဒန်းနောက်ဒီနေရာမှာအောက်တဒန်းပေါ့နော်ဒီနေထားလေးလုပ်ပါမယ်ပြီးရင်နောက်တစ်ခုကဒီနေရာမှာ description ပြီးရင်ဒီနေရာမှာ price then no ဒီကောင်တော့ rate မှာကြတော့ကျွန်တော်တို့ဒီဘက်ကတခုထည့်မယ်နောက်ပြီးတော့ဒီကောင်နဲ့ဒီကောင်ကိုစာရေးမယ်နောက်ထပ် special နဲ့ဆိုရင်လည်းဒီလိုမျိုးဒီကနေနှစ်ချက်နှိပ်လိုက်ပါဒီကနေနှစ်ချက်နှိပ်ပြီးတော့ enter ခေါက်လိုက်ပေါ့နော်ပြီးရင်ဒီကနေတခု enter ခေါက်လိုက်အဲ့လိုမျိုးဆိုရင်လည်းရပါတယ်ဥပမာဆိုလို့ရှိရင်ဒီကနေပြီးတော့ဒီဇာတ်ကွက်လေးထဲမှာစုစုပေါင်းဒီနေရာမှာကြတော့စင်ငွေဒီနေရာမှာကြတော့ကျန်ငွေဆိုပြီးတော့
ရေးပါမယ်ရေးပြီးရင်ကျန်တဲ့ဒီဇာတ်ခွဲတွေကတကယ်လို့မလိုဘူးဆိုရင်ဒီကောင်လေးတွေကိုတော့ဖြတ်လိုက်လို့ရပါတယ်ဖြတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီကောင်လေးတွေကိုဖြတ်ချင်တယ်ဆိုရင်ဒီမှာ eraser ရှိပါတယ်ဒီ design အောက်မှာပဲ eraser ရှိပါတယ်အဲ့ဒီ eraser နဲ့ပဲကျွန်တော်တို့ကဒီတိုင်းဖြတ်လိုက်လို့ရှိရင်ပြတ်သွားတာပေါ့နော်ဒီတိုင်းလေးလုပ်လို့ရပါတယ်ဒါကြောင့်ကျွန်တော်တို့စာရေးဖို့အတွက်ဒါကြောင့်ဒီအောက်မှာစာရေးလို့ရပါပြီစာရေးတဲ့အခါမှာကျွန်တော်ကဒီကောင်လေးဒီဘေဖက်ကို align center left control S ဆိုပြီးတော့နှိပ်လိုက်ရင်လည်းရတော့ပေါ့နော်အဲ့မှာစာရေးမယ်မှာပေါ့ where you apela mai ha mai te nya ko to တင်ရှိပါတယ်နော်အဲ့ဒီစာကိုနည်းနည်းကျွန်တော်တို့က font size ကြီးမယ်နော်ဒီကောင်လေးနဲ့ကြီးလို့ရပါတယ်ဒီလိုမျိုးပေါ့နော် where you are better may harm may တင်များအောင်ကျေးဇူးတင်ရှိပါတယ်နောက်ပြီးတော့ဒီနေရာမှာရောင်းသူလက်မှတ်နော်စက်ကလေးချောင်းမယ်ရပါပြီအောက်မှာရောင်းသူလက်မှတ်ရောင်းသူလက်မှတ်နောက်တစ်ခါမှာဝေယူသူလက်မှတ်ရောင်းသူလက်မှတ်ဝေယူသူလက်မှတ်ဆိုပြီးတော့ရိုက်ထည့်ပါရိုက်ထည့်ပြီးရင်ဒီနေရာမှာကျွန်တော်တို့ကစင်ဆိုပြီးတော့ရိုက်ထည့်ရမှာဖြစ်ပါတယ်စင်နော်စင်ပြီးတော့ tab key ခုန်လိုက်ပါ tab key ခုန်လိုက်ပြီးတော့ဒီနေရာမှာကျတော့မျိုးအမီပေါ့နော်မျိုးအမီပြီးတော့ tab key ကို keyboard ပေါ်က tab key ကိုနှိပ်ပါဒီနေရာမှာကျတော့ဇေနှုံပေါ့နော်ဇေနှုံ tab key နှိပ်ပါအော်ဒီကောင်ကျတော့အရေးအတွက်အရေးအတွက်နော်အရေးအတွက်အရေးအတွက်ပြီးရင်ဒီဘက်မှာကြတော့ no ပြီးရင်ဒီဘက်မှာကြတော့ဂျာတင်ငွေပေါ့နော်ဂျာတင်ငွေဒါပြီဒီအောက်ကိုတော့မယ်ဒီကောင်လေးတွေကိုဥမာဒါအပေါ်နဲ့နည်းနည်းကန့်ရတာပေါ့နော်အပေါ်နဲ့နည်းနည်းကန့်တဲ့အခါမှာဒီကနေတစ်ချက်နှိပ်လိုက်ပါဒီအပြင်ကနေတစ်ချက်နှိပ်လိုက်လို့ရှိရင် select ဝင်တော့ပါမယ် select ဝင်တော့တဲ့အခါမှာ layout ကိုတော့ပါ layout ကနေပြီးတော့ center ကိုနှိပ်လိုက်ပါ center တော့ဆိုရင်အဆင်ပြေတော့တာပေါ့နော်အလေးမှာရောက်တော့တာပေါ့ပြီးလို့ရှိရင်ဒီကောင်လေးကိုဒီဘက်ကနေဆွဲပါဒီကောင်လေးနည်းနည်းဆွဲလို့ရှိရင်အောက်မှာ1 2 3လေးရေးလို့ရပါတယ်နောက်ပြီးတော့ညင်းတဲ့တွေထည့်ချင်တယ်ဆိုရင်ထည့်လို့ရတာပေါ့နော်ဒီပုံစံမျိုးတစ်ခုလောက်တာဖြစ်ပါတယ်နောက်ထပ်ဒီအောက်မှာကြတော့ကျွန်တော်တို့ကဒါစုစုပေါင်းရေးထည့်မယ်စုစုပေါင်းဒီနေရာမှာကြတော့စုစုပေါင်းစရန်ငွေစုစုပေါင်းစရန်ငွေပြီးရင်ဒီနေရာမှာကြံငွေနော်ကြံငွေဆိုပြီးတော့ရေးထည့်ပါမယ်ပြီးရင်ဒီကောင်လေးတွေကို layout ထဲကအလဲစင်တာနဲ့ပါ layout ထဲကအလဲစင်တာနဲ့လိုက်ပါ layout ထဲကအလဲစင်တာနဲ့လိုက်ပါတော့ကျွန်တော်အလဲစင်တာရောက်တော့ဖြစ်ပါတယ်
lesson ဒါရောက်တော့ရဆိုတော့နောက်ထပ် when you up တဲ့ make မသိမြောက်ကျေးဇူးအထူးတင်ရှိပါတယ်ဒါလေးကိုကျွန်တော်တို့မလုပ်မလဲဆိုတော့အဲ့မှာ color လေးတစ်ခုလောက်ထည့်မယ် color လေးတစ်ခုဒီ color လေးနဲ့ထည့်လိုက်နော်ဟုတ်ပြီပြီးရင်နောက်ထပ်ဘာလုပ်လို့ရသေးလဲဆိုတော့ဇာတ်တွေထည့်ဆွဲလို့ရတယ်နောက်ပြီးတော့ဒီကောင်လေးကိုနည်းနည်းတော့ခက်ကြီးကြီးလေးလုပ်ပါမယ်ဒီနေထားလုပ်ပါမယ်ဒါလေးကိုလည်းနည်းနည်းခက်ကြီးကြီးလေးလုပ်ပါမယ်ဒါပြီဒီလောက်ဆန်အဆင်ပြေတော့ပါပြီနောက်ထပ်ကို line တန်းချင်တဲ့ဟာကိုလည်းဒီဘက်မှာတန်းလို့ရပါတယ်ဒါပေမဲ့ကျွန်တော်ကဒီစာရွက်တွေမှာ A4 စာရွက်တွေမှာ Voucher နှစ်ခုကိုဒီလိုတဲ့နည်းကိုလုပ်ပြမှာဖြစ်ပါတယ်ဒီကောင်အကုန်လုံးပြီးသွားရဆိုရင်တော့ Control A နဲ့ keyboard ပေါ် Control A နဲ့ select ပေးလိုက်ပေါ့ select ပေးလိုက်ပါ select ပေးပြန် home ထဲမှာ copy ဆိုတာရှိပါတယ် home ထဲမှာ copy ဆိုတာရှိပါတယ်နောက်ပြီးရင်သူ့ကို enter ခေါက်လိုက်ပါ enter ခေါက်ပြီးတော့ဒီ home ထဲက paste ဆိုတာရှိပါတယ် paste ပေါ့နော်ဒီတုံးဟောဒီမှာ keyboard ပေါ် control V ကိုချလိုက်ပါ control V ချလိုက်လို့ရှိရင်ဒီမှာ A4 စာရွက်တစ်ခုတည်းမှာ Voucher နှစ်ခုလောက်တဲ့နည်းလေးဖြစ်ပါတယ်ပြီးရင်ကျွန်တော်တို့နောက်ထပ်ဒီဘက်မှာ test ဆွဲရှင်တဲ့ပုံစံတွေရှိလို့ရှိရင်draw table ဆိုတာယူလိုက်မှာဖြစ်ပါတယ်ယူပြီးတော့ဒီနေရာမှာ test ဆွဲလို့ရပါတယ်ကိုလိုချင်တော့ test ဆွဲလို့ရပါတယ်ကျွန်တော်ကိုလိုတော့ကို test ဆွဲပါကိုလိုတလောက်ကိုဒီတိုင်းထပ်ဆွဲပေးတော့လို့ရပါတယ်ဒီမှာလည်းသက်သက်လုပ်လို့ရပါတယ်ကိုလိုတလောက်နှင်းလို့ရတော့ဗောနော်ဒါဆိုဒီ voucher စာရွက် A4 စာရွက်တွေအတင်းမှာ voucher 2မျိုးလောက်တဲ့နည်းဖြစ်ပါတယ်ဒီကလိုဒီဘက်မှာလက်မှတ်လေးတွေကဒီဘက်ကိုကြော်တော့တယ်ဆိုရင်ကျွန်တော်တို့ကတစ်ခုကိုဖြတ်ထုတ်ခြင်းနဲ့ဆိုရင်ဖြတ်ထုတ်လို့ရပါတယ်သို့မဟုတ်ဒီကောင်လေးတွေကိုလိုင်းချင်းပေးလိုက်လို့ရှိရင်လည်းဒီအောက်ကစာရွက်အပေါ်တက်တော့တာပေါ့နော်ဒါဆိုရင်စာရွက်တွေအတင်းမှာ voucher 2ခုလောက်တဲ့နည်းဖြစ်ပါတယ်ဒီကလိုသူ့ကို print ထုတ်ခြင်းနဲ့ဆိုရင်ကျွန်တော်တို့ထုတ်လို့ရပါတယ်ဥပမာဆိုပါတော့ print ထုတ်မယ်ဆိုရင်ဒီကောင်အရင်ဆုံး save လုပ်ပြမှာဖြစ်ပါတယ် save လုပ်မယ်လုပ်ပြီးရင်ဒီ desktop မှာရွေးပြီးတော့ကျွန်တော်ကဒီကို Microsoft Lessons ဒီထဲမှာ save လုပ်မှာဖြစ်ပါတယ်save ပေါ့နော်save က voucher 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 what document ပါ save လုပ်ပါပြန် print ထုတ်ပါမယ် print ထုတ်ဖို့တဲ့ file ကနေပြီးတော့ print keyboard ပေါ်ဆန် control P ကိုနှိပ်ပါဒီနေရာမှာတော့သူ setting ရွေးထားတဲ့အတိုင်းပါပဲเนาะဒီ print လေးကိုနှိပ်လိုက်လို့ရှိရင်ဒီမှာ absent at 1800 absent at 1800မှာကျွန်တော်တို့က ready not ready နဲ့မဖြစ်သေးဘူးအဲ့ဒါဆို offline ဖြစ်နေတာပေါ့နော်ကြိုးမချိတ်ရသေးဘူးအဲ့ဒါကိုကျွန်တော်ကကြိုးချိတ်ပေးလိုက်လို့ရှိရင် automatic သူ print ထုတ်တော့မှာဖြစ်ပါတယ်ဒါကြောင့်shape ပေးလိုက်ပြီဖြစ်ပါတယ်ကျိုး shape ပေးလိုက်ပြီဖြစ်ပါတယ်
ကျိုးရှိပြပြီးရင်တော့သူကိုလှုပ်ထားတဲ့ဘောက်ချာအတိုင်းကိုသူရရှိလာမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အားလုံးတကယ်ချင်းများအားလုံးအဆင်ပြေနိုင်ကြပါစေ